ားလုံးမေးမိလာပါခင်ဗျာစတောလီမြတ်ရဲ့အတန်ချန်နေကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာမောင်မိုင်းညို့ချောင်းရဲ့ကြောင်းမဲ့ဖေဟာဗရာလောကဆလန်ကောင်းလေးတပုတ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဆလန်လေးရဲ့နာမည်ကတော့တရေ6တဲ့အိဟုတ်ကဲ့ဆလန်လေးကဒီလိုပြဒီင်ကလူမနေရတော့အတော်ချာခဲ့ပါပြီကြာဆိုအမေကြီးတော်မြင်စုံးမိကလေးကဆိုတော့အ ਨੇ စုံ3လေးနှစ်တော့ရှိပြီပေါ့အိမ်ကပြင်ခင်ဝါထင်ကတန်ငယ်မိုးထားတယ်အိမ်တိတိလေးပါလေကလေး3ထည့်ပဲရှိတယ်အမေကြီးတော်မြင်တယောက်တည်းနှစ်တွေအတော်ချောင်းနေခဲ့တာမို့လို့လေကလေး3ထည့်ပဲရှိပြီမယ်တရားစင်ရလျော်နှစ်ဖက်စလုံးမှာလက်တန်းလေးရိုက်ထားတယ်ဟိုးတော်ကတော့ဒီအိမ်နဲ့ဒီခြံလေးဟာမိသားစုတွေစီစီကကပျော့ပျော့ပါပါစူးစူးညံညံနဲ့တတရရရှိခဲ့တဲ့ခြံလေးပါနောက်တော့တမီးကြီးကျောင်းဆရာမကစစ်သားနဲ့အိမ်တော်ချသွားတယ်ယောက်ျားတော်ဝင်ကြတဲ့တရင်ကိုဘောင်းမီစာဆွဲပြီးလိုက်သွားရတယ်အိမ်မှာတော့ရမကလူလင်သားကြီးအလက်မနဲ့အငယ်ဆုံးလူပြိုကောင်ပဲကြံမာတော့တယ်အဲ့ဒီနောက်မကြပါဘူးရှေးစင်နောက်ဆင့်ဆိုသလိုရမကလူလင်သားကြီးကအမေကြီးတော်မြင့်ကိုတိခွဲခွဲသွားတယ်အလက်မကလည်းအိမ်တော်ချပြီးအိုးခွဲသွားပြန်တယ်စီစီကကစူးစူးညံ့ညံ့တတရရနဲ့ခြံလေးဟာအတန်တွေတိတ်ဆိတ်သွားတယ်။ဒီကြတဲ့သားလူပြိုကောင်းကလည်းအိမ်ကထွက်သွားပြန်တယ်။ဖားကက်လိုလိုမူးဆဲလိုလိုရိုးတရလိုလိုနဲ့အိမ်မှာတော့အမေကြီးတော်မြတ်တယောက်တည်းတကယ်ကိုတယောက်တည်းကျင်ရခဲ့ပါတယ်။နှစ်ပေါင်းများစွာပျော်ရွှင်စွာနေနဲ့လမ်းချုံခဲ့တဲ့အမေကြီးတော်မြတ်ရဲ့အကျဉ်းအမြုံကမြေတောင်မိုးတိမ်တွေတစ်ခုပြီးတစ်ခုရင်းပါသွားခဲ့ပါတယ်။နှလုံးသားတစ်စုံမှာပက်ကြအပ်တွေတစ်ခုပြီးတစ်ခုဖြစ်ပေါ်လာခဲ့ပါတယ်အမေကြီးတော်မြင်ဘလို့ခင်စားနေရမလဲဘလို့ချောက်သွေ့နေလိုက်မလဲတခုတော့ရှိရယ်စောင်းနေရတော့ပူပင်စရာမလိုပါဘူးတမီးအချီကျောင်းစရာမကတလတစ်ခါတော့လာပါတယ်တလစားစံစီငရုတ်ချက်သွွန်ငပိငချောက်စားစရာအစားဟင်းချက်စရာဝယ်စားဖို့ငွေတမင်းစားချက်ဖို့ထင်းမီးသွေးအစစအရရပြည့်ပြည့်စုံစုံတလားစာစီစဉ်ပေးသွားပါတယ်နေထိုင်မကောင်းဘူးအချောင်းချလိုက်ရင်လေယောက်ျားရောတာသမီးတွေရောပါခေါ်ပြီးလာပါတယ်စေကန်းပြတယ်ခြေစုပ်လက်နဲ့ပြူးစုတယ်ဒါပေမဲ့တောင်းဝန်ကိုစီနေဆိုတော့နေ့ရက်3ရက်ထက်ပုံမနေနိုင်ခဲ့ပါဘူးအလမ်းမကလည်းမစိုးပါဘူးသူကအိုးခွဲသွားပြီးမဲ့တရွက်ခွက်ထင်းမှာပဲနေပါတယ်တောင်ဖြားနဲ့မြောက်ဖြားနေပြီးမဲ့အမေကြီးစီကိုမကြခဏလာပါတယ်အမေကြီးစားချင်တာလေးစားနိုင်ဖို့လူကျင်တာလေးလူနိုင်ဖို့ပေးတယ်ခဲနေဘလို့ပဲဖြစ်ဖြစ်သမီးတွေမြီးတွေလာတော့ခဏတာစူးစူးပြပြဖြစ်ပေမဲ့အလုံးပြန်သွားတဲ့အခါမှာတော့အမေကြီးတော်မြင့်ရဲ့နှလုံးသားဟာတိတ်ဆိတ်မြဲတိတ်ဆိတ်ချောက်သွေမြဲချောက်သွေပြီးကြင်ရစ်ခဲ့ပြန်တာပါဒီအချိန်မှာအမေကြီးတော်မြင့်ရဲ့အသက်က90ကျော်နေပါပြီကိုယ်ခန္ဓာကအရင်ဝါလုံးနေတယ်အတော်အလာအထိုင်အထနေသွားပြီဝါတောင်ဝေးတစ်ချောင်းနဲ့တွားလာမှာထိုင်ထားမှာအစဉ်ပြေတဲ့ဘောကရောက်နေခဲ့ပါပြီ။သမီးကြီးဆီယာမကအမေအိမ်နဲ့ခြံကိုပြစ်ထားခဲ့။သမီးတို့နဲ့လိုက်နေပါ။အမေဘာမှမလုပ်ရဘူး။အိမ်ယူခဲ့မှထားပြီ။အနည်းငယ်ပြုစုလုပ်ချွေးချင်လို့ပါ။အဲ့လိုတောင်းမင်ပြီးခေါ်ပါတယ်။မလိုက်ချင်ပါဘူးအေး။ငါသားလေးပြန်လာလို့ငေါ့မထွေဘလို့လုပ်မလဲတဲ့။သမီးလက်ကလည်းခေါ်ပါတယ်။ဘသူတွေဘလို့ပဲခေါ်ခေါ်အမေကြီးထုံမင်းကတော့သူ့အိမ်နဲ့သူ့ခြံလေးကနေဘယ်မှမသွားခဲ့ပါဘူး။ဒီလိုနဲ့အမေကြီးတော်မြင့်တယောက်ဘဝကိုတိတ်ဆိတ်စွာငြိမ်သက်စွာချောက်သွေ့စွာမှောင်မဲစွာနဲ့နောက်ထပ်10နှစ်လောက်ဖြတ်သန်းနိုင်ခဲ့ပါတယ်ဒီကြားထဲမှာထူးခြားတာတခုတော့ဖြစ်ခဲ့တယ်အမေကြီးတော်မြင့်ဗာမီတွန်ဆေးပြားကိုးပြားတောက်လိုက်တယ်လမ်းထဲမှာရှိတဲ့အိမ်ဆိုင်လေးကနေဝယ်တောက်တာပါအိမ်ဆိုင်ကလည်းရိုးရိုးသားသားပဲထင်တယ်ပူပူလိုလိုဝယ်ထားတာဆိုပြီးရောင်းလိုက်တာပါနောက်နေ့မနေ့ညတော်တော်မြင့်တဲ့အထိအမေကြီးတို့မြင်မထောက်နေတိုင်းနေတိုင်းအုံမောက်ခုတ်တယ်ကြားနေတမီးတလက်ဆွဲပြီးတကုတ်ကုတ်တတောက်တောက်စွန့်ချက်နေကြပါဘာဖြစ်လို့ပါလဲဆိုပြီးအိမ်ကလေးရဲ့အိမ်ကတက်ကြည့်တယ်အိမ်နေရာတွေ့လို့နှိုးလိုက်ပါတယ်ဘလို့နုံလို့မရဘူးအနည်းမှာစက်ကူနဲ့ဘာမီတို့စီးပြားတပြားတွေ့တယ်ဈေးဆိုင်တော့မိကြည့်တော့ဆယ်ပြားဝေသွားတယ်တဲ့ဒီတော့မှဘာမီတို့နေတောက်လိုက်တယ်ဆိုတာတည်သွားကြတယ်တမီးတွေစီအကြောင်းကြားတယ်စီးုံပို့တယ်အဲ့ဒီတော့
အမေတော်မြတ်တောင်၃ရက်တိတိစကယ်မေးမရဘူးလေးရက်မြောက်နေ့မှာတတိပြန်လည်လာခဲ့တယ်ဒီအဖြစ်ပြက်ကအမေတော်မြတ်စိတ်ထဲမှာဘာရီခံစားနေရတယ်ဆိုတာပြသွားတာပါပဲစေယုံကဆင်းတော့ဆီယမကသူ့အိမ်ကိုအတင်းခေါ်သွားတယ်တလားလောက်ကြာသွားတယ်တလားလေးပြည့်ရောသူ့အိမ်လေးနဲ့သူ့ခြံလေးစီကိုတောင်ဝေးတောက်တောက်ထောက်ပြီးပြန်ရောက်လာပြန်တာပါပဲတည့်ရက်မှာတော့တားငယ်ကပြန်ရောက်လာတယ်နည်းနည်းပိန်သွားတော့ကလည်းလို့အရင်အတိုင်းပါပဲသူ့ပြန်လာတော့ခီးဆောင်အိမ်မပေါ့ငွေလည်းတပြားမှပါမလာပါဘူးထွက်သွားတော့ကအတိုင်းအဝေးတထဲကိုတခုနဲ့ပါပဲရိုးရရသွားပြီအလုံးလုံးတာအမေဟိုမှာရောင်းစာခင်ရတယ်ထပ်ပြီးတော့အဖမ်းခင်ရပြီးထောင်ကြတယ်အခုထောင်ကားလို့ပြန်လာတာတဲ့ဘာပဲဖြစ်ဖြစ်တားလေးပြန်လာတဲ့အတွက်အမေတော်မင်းပြောနေရသေးကြပါလေအတွေ့ရတာကြာပြီဖြစ်တယ်အမေတော်မင်းရဲ့အပျော်အပျော်အကြီးအမောတွေကိုအဲ့ဒီတော့မှတွေ့ကြရတယ်ဒါပေမဲ့အမေတော်မင်းဟာသူ့တားလေးကိုတွေ့ချင်လို့သူ့အတက်ကိုဆွဲဆယ်နေခဲ့တာနဲ့တွေ့ရဲ့သူ့တားလေးလည်းတွေ့ပြီးတော့စိတ်ကိုရှော့ချလိုက်ပါတယ်လာအနေငယ်ချမကွယ်လွန်သွားရှာတယ်အမတွေကမိဘအမွေဒီအိမ်နဲ့ဒီခြံလေးကိုမောင်ငယ်လက်ထဲကိုပေးလိုက်ကြတယ်မိခင်ချီလာလေဆုံးချပြီနောက်တနေ့မှပဲမောင်ငယ်အိမ်ကထွက်သွားပြန်တယ်ထုံးစံအတိုင်းအဝိတထဲကိုတခုနဲ့ပါပဲအဲ့ကလေးကဒီအိမ်လေးနဲ့ဒီခြံလေးကိုဒီတိုင်းပစ်ထားခဲ့ကြတာဖြစ်တယ်ဒီအိမ်လေးကိုငားနေမဲ့သူတွေကအကြလို့လင်မရလင်ရောမရရောတရုတ်ကထဲသားတွေကြီးပဲအမေတော်မြင့်အိမ်နဲ့မလဲမခဲမှနေကြတဲ့ကလေးတွေတမီးစားတွေဖြစ်ခိုးရလိုက်အိမ်တော်ကြပြီအိုးခွဲနေဖို့ငားနေကြတာအလဲမကလည်းမောင်ငယ်ပြစ်ထားခဲ့တဲ့အိမ်ကိုဒီတိုင်းထားရတဲ့အိမ်ငားထားလိုက်ရင်ပြုတ်ပြီးပြင်ရှိမယ်အိမ်ငားကနဲ့တက်ကယ်ဝဲပြီးအိမ်မိုးနိုင်တယ်လို့တွေးလိုက်ပါတယ်ဒါကြောင့်အထာလို့လင်မယားကိုအိမ်ငားလိုက်တယ်ဟဲ့အထာကြည့်လေလို့ဦးနော်အမေတော်မြင့်ကကြွမမဟုတ်ဘူးဟဲ့သူ့အိမ်ထဲကနေတောင်ဝေးတောက်တောက်နဲ့သွားနေတာခဏခဏကြားရတယ်ကလျာအိမ်ကဒေါ်မင်းလေးကပြောပါတယ်အတားစိုးရင်သွားတယ်သူ့မိမငွေမီးကကြောက်တက်တာကိုဒါကြောင့်သူ့မိမနဲ့တိုက်မင်းနေမတက်နိုင်ဘူးဟာနေရမှာပဲအတားအမေတော်မြင့်ကတော့တို့ကိုချုပ်မှာမဟုတ်ပါဘူးအတားမိမငွေမီးကပြောပါတယ်ဒီလိုနဲ့အထာတို့လင်မယားအမေတော်မြင့်အိမ်ကိုပြောင်းလာကြတယ်ကြံခွင်းတွေကိုရေးစေးချကြံထိုင်တပြက်စီလဲခြင်းတန်ရှင်းရေးလုပ်လိုက်မှလူနေတဲ့အိမ်နဲ့တူသွားပါတယ်အေယမိုးကတော့ကြဲမြင်လာမြင်ဒီအတိုင်းပဲထားလိုက်တယ်အလမကတပက်အတွေ့အိမ်မိုးပြီးမြင်ပြောထားတယ်ညရောက်တော့တနေကုန်ပင်မဲထားတာကြောင့်မန်းငွေမီစောစောအိတ်ရောက်ဝင်သွားတယ်အတာကတော့ဒေါ်မင်းလင်းပြောတယ်လို့အမေတော်မြင့်ရဲ့တောင်ဝေးထောက်တယ်တတော်တော့ကိုကြားမလားအမေတော်မြင့်ရဲ့ရုပ်သွင်ကိုပဲမြင်ရလိမ့်မလားဆိုတော့စိုးရင်အထွေးတွေကြောင့်တော်တော်နဲ့အိတ်မရပါဘူးဟိုနေရာက6ခန်းချလိုက်လန်းလိုက်ဒီနေရာကဖြောက်ခန်းချလိုက်ရင်းတုံသွားလိုက်နဲ့ညတကောင်လုံးမှအိတ်ပြော်သွားခဲ့ပါတယ်ဘလောက်ကြာကြာအိတ်ပြော်သွားရလဲမသိဘူးအိန္ဒိယကိုလဝန်းနဲ့ပုတ်လိုက်တယ်လို့အတန်သုံးချက်ကြောင့်အတဖြက်ခန်းလန်နိုးသွားတယ်မလုံးမချက်အိတ်ရတဲ့ကနေနားဆွင့်နေပါတယ်နောက်ထဲဘာတဲ့မှမချတော့ပါဘူးနာနာဘဝတွေဟာပဋ္ဌံဒေသနာတော်ကိုကြောက်တယ်လက်ဆက်လေးပစ္စည်းရွတ်နေဘလို့နာနာဘဝမှာမကဲရောက်နိုင်ဘူးဆိုတာကြားဘူးပါတယ်ဒါကြောင့်အတာကလက်ဆက်လေးပစ္စည်းကိုတိုးတိုးရွတ်တယ်ခဏနေတော့တောက်ခုတ်တန်ကြီးတစ်ချက်ကြဲကြဲလုံးလုံးကြားလိုက်ရတယ်တောက်ခုတ်တန်ကမကြည်မနှဲဖြစ်ပြီးခေါက်လိုက်တဲ့အတန်ကြီးဆိုတာအတာနားလေလိုက်ချက်ချက်ချင်းစူးတယ်လို့ပါပဲတထုံတုံခြေတော့စောင့်နေသွားတယ်အတန်ကြားရတယ်ခြေတန်ကတကယ်မကြီးစီသွားနေပါတယ်ပြီးတော့လေကားကနေတထုံတုံခြေစောင့်ဆင်းသွားတယ်ဆင်းရင်လေလေကားလက်ထက်ကိုဖြဲကနေခက်ပြင်းပြင်းတစ်ချက်ရိုက်သွားပါတယ်အဲ့ဒီနောက်မှာတော့ညကပြန်ပြီးတိတ်ဆိတ်သွားတယ်ငြိမ်သက်သွားတယ်လေတိုက်တာကြောင့်တရေပင်ခိုင်းအချို့ကခေါင်မိုးကိုတိုက်ပြီးជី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 နဲ့မြည်နေပါတယ်ခေါင်မိုးအပေါက်တွေချကနေကျဲဝင်းတချို့အမောင်ထဲမှာဖြက်ဖြက်လက်နေရတွေ့ရတယ်ဆဆချင်းစောင်းနေချင်းတယ်လို့ပထမဆုံးအိမ်နဲ့ကနေဦးညမှာပဲအတတရားတရေချောက်ခံလိုက်ရပြီဖြစ်ပါတယ်ဒုတိယမြောက်ညကပထမညတည်းဆိုးပါတယ်မန်းငွေမီးရဲ့ငဲတဲ့ပေါင်းအိုလိုက်တဲ့ကြောင့်အတလက်နိုးသွားတယ်မန်းငွေမီးက
ချင်းရဲ့ဘက်လည်းညှိုးထုတ်ပြီးမျက်စိစုံမိအော်နေပါတယ်။အတာလှည့်ကြည့်လိုက်တော့ဖြူဖြူကြီးကိုတွေ့ရတယ်။တိမ်တွေလိုလိုဘီကုံငွေတရံလိုလိုဖြူဖြူကြီးပါ။တင်းတင်းရှားရှားမဟုတ်ပေမဲ့လူပုံတရံကတော့တဲတဲခွက်ခွက်ရှိတယ်။နာနာဘဝတကောင်မှန်တိတာတယ်။အတာကြည့်နေတော့မှပဲဖြူဖြူကောင်ကတကားကိုတိုးဖြက်ပြီးအပြင်ဘက်ထွက်သွားတာတွေ့ရတယ်။ခြေခြေတော့ကိုလာဆိုးတယ်ကြောက်လိုက်တာမငွေပြီအကြောင်းလုံးနဲ့အတန်နဲ့တူတုံကြီးပြောနေပါတယ်နှညာအိတ်တာနှညာစလုံးသရေချောက်တယ်ဆက်နေလို့ဖြစ်ပါမလားအတာတွေးရတော့တယ်ဟုတ်တယ်တွေးရပါတယ်မတော်တဆမငွေပြီတစ်ခုဖြစ်သွားတယ်ဒုက္ခဘယ်လိုပဲဖြစ်ဖြစ်ဒီကိစ္စနောက်နေ့မှဆက်သွေးမယ်လောလောဆယ်အရေးကြီးတာကမငွေမျိုးကိုအားပေးဖို့ဖြောင်းပြဖို့ပါမငွေမျိုးကိုရေတကွက်ခက်တိုက်တယ်သူကလည်းကြည့်တော့ခက်တော့လိုက်ပါတယ်မကြောင်းနဲ့ငွေမီကိုတရာလုံးရှိတယ်အတာမငွေမီကိုကြီးကြီးနန်းနာဖက်ပြီးအားပေးပါတယ်အတာပေးနေရတယ်သူလဲကြောက်နေတယ်မီဝငွေလိုလိုဖြူဖြူအကောင်ကြီးကိုမျက်စိတွေကဖြောက်ဖြက်လို့မရညင်နေရတယ်နောက်ပြီးသူ့တကူလုံးမှလည်းကြောက်စိတ်ကြောက်ချွေးတွေရွှဲနေနေပါတယ်ဒေါ်မေးလုံးကြီးခင်ဗျားပြောတာကအမေးတုံမီမကြိုဘူးဆိုသူ့အိမ်မှာရှိတယ်ဆိုဗျာကိုတရေချောက်တာနှညရှိပြီအမေတို့မြင်မဟုတ်ဘူးဗျအချားတရေတွေဟေးအဟုတ်လားတော်မဲလုံးအင်အားတင်သွားတယ်သူဒီဘက်အိမ်ကနေကြားနေတဲ့အတန်ကတောင်ဝေးထောက်တယ်တထောက်ထောက်မှုအမေတို့မြင်သူ့အိမ်လျှောက်သွားနေရပဲလို့တွေးမိတယ်အခုအတာတို့လင်မယာတွေ့တဲ့တရေကအချားတရေတွေဆိုတော့တော်မဲလုံးမျက်စိပါလေသွားပါတယ်လူမနေပဲပြစ်ထားတာကြာပြီဆိုတော့အချာတရေတွေပါလားနေကြတာဖြစ်မှာပေါ့လို့ဒုံမေးလုံးကသူ့ထင်တယ်လို့ပြောလိုက်ပါတယ်ဘလို့ပဲဖြစ်စေတတရားမြောင်ညမှာတော့အမေထော်မြတရားအတာရုစီကိုရောက်လာခဲ့ပါတယ်အဲ့ဒီနေ့ကအတာအလုတ်ပြန်နောက်ကြတယ်သူတို့ပြန်အဖွဲဒီနေ့အချားမြို့မှာတွားဆင်းရတယ်အလုတ်သိန်းကြီးကညနေ၄နာရီခွဲပြီမဲ့အပြင်မှာကားဆောင်ရကားစီရနဲ့ညမောင်ကြီးဖြိုးမှာအိမ်ရောက်လာခဲ့ပါတယ်မင်းငွေမီကမြေဆောင်တို့ခက်လင်းလင်းမှရှိတယ်။သူ့အမေအိမ်ကနေအတားကိုစောင့်နေပါတယ်။တရေချောင်းမဲတိရချောင်းအတားမရှိရင်နင်းနင်းညံ့ညာသူ့မနေရဲခဲ့ပါဘူး။ဒါကြောင့်အမေအိမ်မှာပဲအမေအိမ်မှာစားတယ်။ညနေစာကိုလည်းအမေအိမ်မှာပဲချက်ထားလိုက်ပါတယ်။အတားပြန်လာတော့ညနေစာစားတယ်။စားပြီးမှငားနေတဲ့အိမ်ကိုလာခဲ့ပါတယ်။အဲ့ဒီညကတော့သူတို့လေမြာကောင်းကောင်းမွန်မွန်အိတ်ကြရတယ်ဖြူဖြူတဲ့နန္ဒဘောအကောင်ကြီးလေမလာပါဘူးသူတို့ရောက်လာတာကိုမချင်မနဲ့ဖြစ်ပြီးတောက်ခေါက်လို့ခေါက်ခြေဆောင်နေလို့နင်းလို့တက်တဲ့တည်ရလေမချုပ်ပါဘူးအနောက်ရှက်မရှိရချောတိတ်စီနေရဲ့ညာခင်းကตาရားနေပါတယ်ညာအမောင်ထဲမှာအစွမ်းကိုလေးလက်နေတယ်ကျဲဝင်အများပြားကိုခေါမိုးပေါက်တွေချကမြင်နေရတယ်ညာတွတ်တွတ်ထဲမှာအတာတို့လေမယာအိပ်ပျော်သွားကြတယ်ဟက်ကလေးတွေထားကြထားကြမိုးရွာတော့မယ်တွတ်တွတ်ငွေမီအမေသွားကြနိုးနေတဲ့အတန်ကြောင့်အတာရောမငွေမီပါနိုးသွားတယ်နေ့ရှိလာမြောက်ဘက်ဖုံးတတိရှိခဲ့တဲ့အတန်ရင်းနေခဲ့တဲ့အတန်ဒီအတန်ပိုက်ရှင်ဟာအမေကြီးတော်မြင့်ဆိုတာအတာတို့နေရောက်စလို့တိလိုက်ပါတယ်အိယာတဲ့ကလူးလေပြီးအထမှာဂျမ်းမြင့်ပေါ်တောင်ဝေးထောက်တဲ့အတန်တထောက်တော့ကိုတစ်ချက်နှစ်ချက်ပဲကြားလိုက်ရတယ်လို့ရှိပါတယ်နေရောက်စလို့အပေါ်ကိုမော့ကြည့်မိတယ်ဟုတ်ပါတယ်ကျယ်တွေတဝင့်မှမရှိတော့ပါဘူးပြောက်ချင်းမလားပျောက်ကုန်ကြပြီကောင်းရင်ကြီးပေါ်မှာမိုးတော်မိုးရိပ်တင်နေမောင်မေးအုံခဲနေပါတယ်အဲ့ဒီတော့မှဒီပြေတစ်ချက်တိုးဝေတိုက်လိုက်ပါတယ်အေးစိတ်နေရလေမိုးနဲ့ပါနေတယ်လေပါသူတို့လေမယောအေးရရအမြန်သိပခုံးမော်ထမ်းပြီးမန်းငွေမီအမေအင်းကိုပြေးသွားကြတယ်မန်းငွေမီအမေအင်းကောဖွင့်ပေးလိုက်ချင်းပါပဲကြောက်စရာဖြဲကနေအတန်ကြီးနဲ့ဝုန်းကနေဝုန်းကနေလေးရစီချောင်းကြီးလေတော့ခဲ့ပါလေချက်ချင်းပဲမိုးကြီးတဲတဲမမေဝုန်းဝုန်းထိုင်ထိုင်ရွာချလိုက်ပါလေကံကောင်းလို့ငွေမိရေအမေကြီးတို့မြင်နှိုးလို့တာပေါ့နှုံးမို့ဆိုဒုနည်းရောက်စလို့မိုးမိလို့ကြွက်ဆုပ်ဖြစ်နေပြီအထာကအမေကြီးတို့မြင်ကိုကျေးဇူးတင်တယ်နဲ့ပြောလိုက်ပါလေဟုတ်ပါတော့အမေကြီးတို့မြင်နှိုးလို့တာပေါ့မောင်ငွေမိတဲအန်တအောနဲ့အတစကားကိုထောက်ခံရင်းနဲ့ပြန်ပြောလိုက်ပါလေကျမတို့အနီကင်ပြေတရားနာရင်ကောင်းမလားအမေမောင်ငွေမီသူ့အမေနဲ့တိုင်ပင်နေမလောက်ပါနဲ့အေးကိုက
အိမ်ငါဘဝနဲ့နေပြီးတော့အိမ်ရှိကိုနှင်တော့တယ်လို့ဖြစ်နေမှာပေါ့အဲ့ဒီအခင်ပြေတရားနိုင်ရင်စီရတော်တန်ကားတော်တွေကအိမ်ဝင်ခြံဝင်းထဲမှာနေတဲ့နဲ့မကောင်းစွာနန္ဒဘဝတွေအပေါင်းကိုရန်နာသုံးပါအမိန့်နဲ့ညှင်ထုတ်ရတယ်ဒါကိုရည်ညွှန်းပြီးမန်းဝင်မီအမိကတားတာပါသူတို့အားလုံးညှင်းမြတ်တဲ့ဘုံဘဝချောင်းကောင်းမှုကုသိုလ်လုပ်ပြီးအမြတ်တမ်းပေးဝင်ရောအထာကသူ့ရောက်ခမကိုထက်ပြီးမေးပါတယ်တတဝါဆိုဟာကိုကိုကိုခင်တွေကြတယ်လက်ရှိဘဝကိုပဲတွေ့တာတက်မဲ့နေတတ်တယ်တာယာနေတတ်တယ်အမေပြောပြမယ်တေချာနာထောင်ဗုဒ္ဓမြတ်စွာဘုရားရှင်တာဝုထိပ်ပြီးဇီးတမှုအကြောင်းတော်မှာတရင်သုံးနေစဉ်ကရဲ900မြတ်စွာဘုရားစီကကမ္မထံတရားတွေကိုသင်ယူပြီးဟိမွန်နာအနီးမှာရှိတဲ့တောဦးကြီးတစ်ခုထဲသွားပြီးတရားအားထုတ်ကြတယ်ဒီလိုရဟန်းတွေတရားအထုတ်နေရောသူတို့ရဲ့တိလာတကူကြောင့်တောထဲမှာရှိတဲ့ယောဂဇိုးတွေဟာသူတို့ဘုံဘိမ့်မဲ့တပိတ်နေပေါ်မှာနေလို့မရတော့ဘူးမနေနိုင်ကြတော့ဘူးယောဂဇိုးဆိုတာကတပိတ်ကိုစောက်ရှောက်တဲ့နတ်ဘောသူလည်းပိတ်တာပုံသာနန္ဒဘောကတမျိုးပဲယောဂဇိုးတွေကရဟန်းတွေတောထဲမှာမနေရအောင်ထွက်ပြေးအောင်လုပ်တယ်ဘယ်လိုလုပ်လဲဆိုတော့ထိတ်လန့်ကြောက်ရွံ့ပဲရုပ်ချင်းတရံတွေကိုအမျိုးမျိုးဖန်ဆင်းပြတယ်ခြောက်လန့်ကြတယ်ရဟန်းတွေလည်းစိတ်ချောက်ချတာပေါ့ဆေးအနောက်ရှက်ဖြစ်ပြီးတရားကိုကောင်းကောင်းမွန်မွန်ဖြောင်းဖြောင်းတက်တက်တရားအာမထုံနိုင်ကြတော့ဘူးဒါကြောင့်တာဝိတုပြီကိုပြန်သွားကြတယ်ဖြစ်ပြက်ခဲ့တဲ့အချောင်းဆိုမြတ်စွာဘုရားကိုရှောက်ထားတယ်မြတ်စွာဘုရားကရဟန်းတို့လမ်းနဲ့အဆောင်အယောင်အရင်အထားမဆောင်သွားကြပဲခိုးလို့မိန်တော်မူတယ်ရဟန်းတို့မြေတာတို့ပရိအရင်အထားကိုသင်ကြားပေးတယ်ရဟန်း900လည်းမြေတာတို့ကိုနာယူချက်မဲ့ကြတယ်ပြီးရနေတောအုပ်ကြီးတို့ပြန်ပြီးဝင်ခဲ့ကြတယ်တောအုပ်ကိုစပြီးဝင်ကလေးကမြေတာတို့ကိုရွတ်ဆိုကြတယ်နောက်ကမ္ဘာတန်တရားကိုအားထုတ်ကြတယ်ဒူလိုရွတ်ဆောင်တော့မှာယောဂဆိုးတွေဟာရဟန်းတော်တွေကိုအနှောက်အယှက်လုံးဝမပြုတော့ဘူးမပြုတဲ့အပြင်ကုညီစောင့်ရှောက်မှုတွေပြုတယ်တဲ့ဒီတော့မှာရဟန်းအပေါင်းဟာဝါရင်း3လပတ်လုံးအေးချက်စွာတရားအားထုတ်နိုင်ကြတယ်တရားသူတရားမြတ်တွေလည်းရရှိသွားတယ်တဲ့မြေတာတို့ကိုရုပ်ဖက်ပူဆိုရင်နာနာဘဝမကောင်းစွာတွေမကောင်းဘူးကိုယ့်ရဲ့ရန်သူတွေကတော့ချစ်ခင်လာတယ်ကူညီလာတယ်ဒါကြောင့်တို့သမီးတို့လည်းမြေတာတို့ပိယိတ်တို့ကိုရုပ်ဖက်ပူဆိုကြရမယ်တခုရှိရကမြေတာတို့ကိုရုပ်ဖက်ပူဆိုရုံနဲ့မရဘူးမြေတာတို့မှာပါဝင်တဲ့အတိုင်းကြင့်ကြံရမယ်သူတို့ကောင်းတရားကိုအားထုတ်ကြရမယ်ဒီလိုလုံးမှာတစေသေးနန္ဒဘဝရဲ့အနောက်အချက်ကကျင်းဝေးစီမယ်အတာရောငွေမီရောအမေဖြစ်သူလမ်းညွန်ပြတဲ့အတိုင်းမြေတာတို့ရွတ်တယ်အမေကြီးချုံမီနဲ့ကြုံကြိုက်တဲ့တတဝါအပေါင်းတို့အထက်ပြောပြီးခေါင်းရင်းဘက်ကတည့်ရပြင်မှာထမင်းပကံအမေနဲ့တင်ပေးပါတယ်ဒီအစီအစဉ်ကတည့်ရင်မချောက်တဲ့နီးလို့တော့ပြောလို့ရတယ်အဲ့ဒီနောက်ပိုင်းကြောက်အောင်လဲအောင်မချောက်တော့ပါဘူးရှိရကတော့ရှိနေတော့မှာပဲပြူပြူအရေးငွေလိုအရာတွေတစ်ခါတခါတွေ့တယ်အမေကြီးတို့မြည်တော်ဝေးထောက်တဲ့တထောက်တော့ကိုလည်းရံပန်ရံကကြားရတယ်ဒီနေ့ဒီလေရှိနေသေးပါတယ်ဒါပေမဲ့အတာရောငွေမရောကြောက်စိတ်လန်းစိတ်မဖြစ်တော့ပါဘူးတဲ့၁၄ရက်လေးလ2016နေ့ကစာရေးသူကညိုခွေးမျိုးရောက်ရှိစဉ်အတာနဲ့ငွေမရောပြောပြတယ်ဖြစ်ရမယ်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီဇလန်းလေးကတော့ဒီလောက်နဲ့ပဲအဆုံးသက်သွားပါတယ်နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်